ဟိုအဲ့ဒါမခိုင်လေးဟိုဥစားတချံတော့ကဟိုဟာတော့ဘာလီတော့တော့အမှတ်တရရိုက်ထားတဲ့ဟာလေးကိုဘာရမဟုတ်ဘူးကိုခန့်တင်တော့မြင်တာဘာမဟုတ်တင်လိုက်တာမိနေအဲ့ဗီဒီယိုလေးမတင်ရသေးဘူးဆိုတင်လိုက်တာပါဟိုအဲ့ဒါလည်းတို့အဲ့ဒီလမ်းမှာလေဟိုပတ်စံနဲ့ငှားပြီးတပုံရိုက်တဲ့ဘင်းလင်းတော့မဟုတ်လင်းစွဲကြီးထင်တယ်ဟာဟာအဲ့အဲ့ဒါကြီးရလေအဲဟိုဟာပတ်စံပေးပြီးတော့ငှားရိုက်တဲ့ဟာအဲ့နေရာနည်းနည်းလူကလည်းဓာတ်ပုံရိုက်တဲ့နေရာမှာလူကလည်းနည်းနည်းဟိုတိတ်ငှားမရိုက်ကြတော့ဟိုသူတို့ဟိုဟာဖြစ်နေတာ ਨੇ ဟိုအပိလိုက်တဲ့သဘောပါအဲ့ဒါကိလက်ကိလက်โอเคကင်မရာဒီလိုကဘီလိုကဘီလိုကဘီဒီလိုကင်မရာအဲ့ဒါလေကနေကဘီမို့သူတက်တက်ခါခါကင်မရာ good good again စစ်စစ်နည်းနည်းဈေးဈေးရောက်မကောင်းဖြစ်နေတယ်သူတို့အဲ့ချိန်မှာအကောင်လုံးငှက်ကလည်းငိုင်းနေလူကလည်းငိုင်းနေပါတော့အဲ့ငှက်လည်းအစာကျွေးရမယ်လေအဲ့တော့လူကလည်းပဆိုင်ရမှာဆိုတော့အဲ့ဒါအဲ့လူကိုအားပေးလိုက်တာပါအဲ့အားပေးရနေမခံလေးကကင်ပြီးရိုက်လိုက်တာပါအဲ့ဒါတချို့အောက်ကလည်း comment တွေကတတ်ဆောင်မလားမလေးတတ်ဆောင်မနေသေးတာတော့ဖားတွေကြွတယ်တော့မစားရဘူးတချို့ဆိုဖားတွေပါရှိရလေရှူတယ်မှာဖားမလေးဖားတော့မစားဖားလည်းစားကြွလည်းမစားရဘာမစားရဘူးအမလီမစားရပါဘူးအဲ့ဘယ်တော့ဒီတတ်စားဝင်နေနေတာအဲ့ဒါပါဘာဟုတ်ပါ့အဲ့ကြောက်တော့ကြောက်တာပေါ့ကြိုက်တော့ကုတ်တယ်သူကကြောက်တော့မအသေးတည်းရာဟာဟာဟာဒီကားမှာမခန့်လေးမပုံးရေးဆင်မလေးမပုံးရေးနေရနေပါဝင်ရပါတယ်ရှင်ဟာဟိုတိတ်အများကြီးတော့မပြင်းစင်းအောင်ဘာလို့လဲဆိုတဲ့အခါကျတော့ဟိုဒါကဒီနယ်လေးမှာတောနယ်လေးမှာဝင်နေကြအဝတ်စားပုံစံလေးတွေပဲအထူးတလဲမရှိဘူးဒါပေမဲ့ဟို1980ဝန်းကျင်လောက်ဆိုတော့တိတ်လဲဟိုလိုကြီးဟိုရှိကြတယ်ဝတ်စုံတော့လည်းမဟုတ်ဘူးဆိုတဲ့အခါကျတော့ဆရာမတွေရဲ့ဟိုထုံးစံတိုင်းဒါရင်ပုံးလေးတွေခတူလေးတွေအဲလက်ချေလေးတွေလက်စကားလေးတွေအဲ့လိုဝတ်ပါတယ်ရှင်ဟာကာရိုက်တာအရာကလည်းစာတွေကိုဘလိုကလေးတွေကိုတော်အောင်သင်ရမလဲဆိုတဲ့စိတ်ပဲရှိတယ်အဲဟိုလိုမျိုးလှခြင်းပခြင်းဒီအချစ်တောင်မှသူကလုံးဝစိတ်ဝင်စားအောင်ဆိုတဲ့အခါကျတော့မခန့်လေးကဒါဟိုနှကန်းနေတွေပါနေတွေရှဲရိုးတွေလိုင်းနာတွေဒီရက်တောင်ဒူတွေဘာမှလုံးလို့မရအောင်ပေါ့နော်ဆိုတဲ့အခါကျတော့ဒီတိုင်းလေးပဲပေါ့ပေါက်ဒါလေးပပလေးရိုက်ပြီးတော့ပုံမှန်အပြင်မှာဆရာမတွေသွားသလိုပါပဲပေါ့ပေါက်ဒါလေးရိုက်ပြီးတော့ပဲရိုက်လိုက်တာပေါ့နော်ဟုတ်ဟုတ်ပင်မန်းတော့ပြောမနေအရန်ပင်မန်းနဲ့ဘာလို့လဲဆိုတော့မခန့်ရအဲ့မှာဟိုဆင်းရအများဆုံးဆိုတော့အရန်စိတ်ဖိစီးမှုတွေလည်းအရန်များတယ်ပင်လည်းအရန်ပင်မန်းတစ်ခါကြလို့ရှင်ဒီကော်တယ်လန်ကနေပြီးတော့ဟိုပီပီချင်းညတွင်ညမောင်းရတယ်နောက်နေ့မနေ့ပုတ်ပါမှာမနေ့9နာရီရောက်သွားရတယ်တညာလုံးမအိပ်ဘူးမောင်းရတယ်အဲ့လိုမျိုးတွေကလေအပတ်တိုင်းအပတ်တိုင်းပဲအဲလူကမိတ်ကပ်ကမလင်းရပါဘူးဆိုမှလေလူကအရန်ကိုဂျုံဂျုံကိုကြာနေတော့ပဲအဲ့ဒီကလေပြိတ္တက်ကိုတောင်းပန်ပါတယ်ရုပ်ကတော့တော်တော်ဂျုံဂျုံကြာနေဒါ MRT 4မှာမခန့်လေမမထိတ်တော့ဇလန်းတွဲတော့ရိုက်ဘူးတယ်ဒါပေမဲ့လေဟိုသူကတော့2လလောက်ပဲရှိမယ်ဒီက3လအနီးပါးလောက်ဖြစ်သွားတယ်ပေါ့နော်3လအနီးပါးလောက်ဖြစ်သွားတယ်နောက်ပြီးကျနယ်လဲထွက်ရတဲ့အခါကျတော့ပြီးတော့ဒါလေးကကျတော့ဟာတာဂါလည်းမဟုတ်ဘူးမမထိတ်လုံးကကျတော့ဒါဟာတာဂါလေးဆိုတော့မခန့်လေဘောမှာအဲ့လောက်ကြာကြာကြီးဒီကာရက်တာတစ်ခုကိုဟိုမသွင်းဘူးလေဆိုတော့အဲ့လို2လ3လလောက်ဆိုတော့အရင်ကာရက်တာဝင်သွားတယ်ကိုကမပုံးရင်ဖြစ်သွားတာပေါ့နော်ဟုတ်မပုံးရင်ဖြစ်သွားတယ်အဲ့လောက်ထိတော့ဖြစ်သွားတယ်ဟိုကျန်နေပါတော့ပြိတ္တတွေဒါကြည့်ပြီးတော့ဝေဖန်ပါပေါ့နော်အဲဆိုတော့အသေးစိတ်ကစားတော့တတိထားပါတယ်ဘာလို့ဆိုတော့အခုဒါဆီယမ်မကြီးဟိုခင်ခင်ထူးရဲ့အရန်နာမည်ကြီးတဲ့ဝတ္ထုကိုကြောင့်လည်းပြတ်သွားတယ်လေအာနာပို့လည်းအရန်ကောင်းတယ်တော့တနိုင်ငံလုံးလည်းကြည့်မှဖြစ်တဲ့တော့ကြောင့်မလို့မခန့်လေးနေနေကကိုကမှတာဝန်အများကြီးရှိတယ်ပေါ့နော်အဲအဲ့တော့ကြောင့်မလို့ကိုကတော့အတတ်နိုင်သော်တော့ကြိုးစားပါတယ်